ကျမနာမည်ခင်ယူပဝရီမောင်ပါကျမဗမာပြည်မှာစေချောင်းပြီးခဲ့ပြီးတော့ဒီအမေရိကန်မှာ1996အနေစပြီးတော့ဟိုဒီကိုပြောင်းလာပါတယ်ပြောင်းလာပြီးတော့ဘော်တီမိုးမှာ2005နေ2007အထိဟိုအထွေထွေယောဂကူပေါ့နော်အင်တာနက်မက်ဒီဆင်မှာလုပ်ပါတယ်နောက်ခုဟိုကျွန်တော်လို့ကျမလို့လို့တုန်းကဟိုပေါ့ private practice ဒါမဲ့Saint Agnes စေယုံမှာလူနာတွေတင်ပါတယ်တင်တော့အခု Saint Agnes ဆိုတာကတော့ဗမာပြည်လာတဲ့ဟို immigrant အများစုအခုသွားကြတာပေါ့နော်အဲ့ Baltimore မှာရှိတဲ့ immigrant အများစုက Saint Agnes ကိုသွားကြပါတယ်သွားတဲ့အခါမှာဘာဖြစ်လာလဲဆိုတော့လူထရော်များများမှာအသေးအောင်တဝါယောဂဘီပိုးရှိတယ်ဆိုတာကို Saint Agnes ကအသေးအထူးကတွေ့လာပါတယ်တွေ့ပြီးတော့တချို့တွေဆိုငငယ်ရွယ်ရွယ်နဲ့ယောဂကျွမ်းနေပြီးတော့နေဖို့အချိန်သိမ့်မရှိတော့သူတွေ့တော့သူကဒီသူ့အနေနဲ့အာရှတိုက်သားတွေမှာလည်းအသေးအောင်တဝါယောဂဘူဘီပိုကတော်တော်များများဖြစ်တယ်ဆိုတော့သူသိထားတော့ဗမာပြည်ကလာတဲ့လူတွေကိုသူကကူညီခြင်းနဲ့ဒီယောဂကိုစောစောဘယ်လိုတွေ့အောင်ရှာမလဲတတ်နိုင်သလောက်သူစောစောဘယ်လိုခုပေးနိုင်မလဲဆိုတဲ့ဥစ္စာကိုသူအဲ့ဒါလုပ်ရင်းနဲ့ကျမနဲ့အဆက်အသွယ်ရတာပါအဆက်အသွယ်ရပြီးတော့ကျမအနေနဲ့ကလည်းကို့ဗမာလူမျိုးတွေဗမာပြည်ကလာတဲ့လူတွေအတွက်ဗမာပြည်သားတွေအတွက်ဒီရအခွင့်အရေးတစ်ခုကိုရအောင်လို့ဟိုအခွင့်အရေးရတဲ့အချိန်မှာကို့ချမ်းမရေးအတွက်ကိုဟိုစစ်စေးစောစောစီစီစစ်စေးဆရာဆရာစစ်စေးရအောင်ခုညီဖို့လို့ကျမဒီထဲမှာပါဝင်လာတာပါကျမပြောချင်တာအသေးအောင်အခုပြောချင်တာအသေးအောင်သဝါယောဂဘီပိုးနဲ့စီပိုးအကြောင်းကိုပြောချင်တာပါဘာဖြစ်လို့လဲဆိုတော့ကဘာပေါ်မှာဒီကဘာလုံးမှာရှိတဲ့လူတွေတည်းကလူတန်း350မှာအသေးအောင်တဝါယောဂဖြစ်နေပြီးတော့ဘီပိုးကိုတည်ထားပြီးတော့ဗမာပြည်အားလူတွေမှာကြတော့လူ100ယောက်မှာတယောက်ဘီပိုးတည်ထားပါတယ်အများစုကမသိကြဘူးအဲ့ဒီအတွက်ကျွန်မဘီပိုးနဲ့စီပိုးအကြောင်းကိုပြောချင်တာပါမပြောခင်မှာအသေးအကြောင်းကိုစပြီးတော့ပြောချင်ပါတယ်အသေးဆိုတာဘာလဲဆိုတော့အသေးဆိုတာဒီနန်ရိုးညာဘက်အောင်နာမှာရှိပါတယ်။သူကဘာလုပ်ပေးလဲဆိုတော့အစာအိမ်ကအစာကိုခြေဖြတ်တဲ့အခါမှာအင်ဇိုင်းလို့ခေါ်တဲ့ဟိုအရေသူတို့ထုတ်ပေးပါတယ်အစာခြေဖို့အတွက်အဓိကအစာခြေဖို့ကူညီပါတယ်။နောက်ပြီးတော့ဥမာအရက်တို့ဆေးတို့ခန္ဓာတောက်သုံးလိုက်တဲ့အခါမှာသူတို့ရဲ့အစိတ်အတော့ကိုဖယ်ရှားပေးပါတယ်။ဆိုအသေးအဓိကယောဂါဒီကိုခန္ဓာအစိတ်အတော့တွေကိုဖယ်ရှားတာနဲ့အစာခြေရဲ့နေရာမှာကူညီတာပါ။တော့ဒီအသေးမှာယောဂအမျိုးမျိုးဖြစ်နိုင်ပါတယ်အသေးရောင်ယောဂကဒီဟိုဗိုင်းရပ်စ်တစ်ခုတည်းကြောင့်မဟုတ်ဘဲနဲ့အကြောင်းအမျိုးမျိုးကြောင့်အသေးရောင်ယောဂဖြစ်နိုင်ပါတယ်အများစုလူတွေတော့သိကြမယ်နဲ့တူပါတယ်အရက်ကြောင့်မဟုတ်အသေးရောင်နိုင်တယ်နောက်တချို့ဆေးတွေရှိပါတယ်တချို့ဆေးကြောင့်အသေးရောင်နိုင်တယ်အစိတ်အကြောင်းတွေကြောင့်အသေးရောင်နိုင်တယ်နောက်တစ်ခုကဗိုင်းရပ်စ်အမျိုးမျိုးကြောင့်အသေးရောင်နိုင်ပါတယ်အသေးရောင်မှုရှိပဲvirus အမျိုးမျိုးဆိုတဲ့အခါမှာအသေးရောင်ယောဂါကိုပဲဖြစ်စေတဲ့ virus ပိုးအပြင်တခြား virus တွေကြောင့်လည်းအသေးရောင်နိုင်ပါတယ်။ဒါမှကျွန်မအဓိကပြောချင်တာအသေးရောင်ယောဂါပိုးကိုပဲဖြစ်အသေးရောင်ယောဂါကိုဖြစ်စေတဲ့ virus တွေပါ။ဆိုတော့ virus က A B C D E F G ဒီအခုသူတို့အများကြီးတွေ့ထားပါတယ်။အဓိကကဗမာပြည်မှာဖြစ်ကြတာက A B နဲ့ C ပါ။ဟိုသေးအသေးအောင်ယောဂဖြစ်တယ်ဆိုပေမဲ့ဒီ AB နဲ့ C ပိုးတွေဟာ virus ဖြစ်ပေမဲ့ virus တစ်ခုနဲ့တစ်ခုမတူပါဘူး။လုံးဝခြားနားတဲ့ virus တွေပါ။သူတို့ရဲ့သူတို့အားလုံးဖြစ်စေတယ်သူတို့အားလုံးတူညီတဲ့အချက်ကအသေးအောင်ယောဂကိုဖြစ်စေတယ်။ကျမ B ပိုးနဲ့ C ပိုးအကြောင်းမပြောခင်အသေးအောင်ယောဂ A ပိုးအကြောင်းပြောချင်ပါတယ်။ဘာလို့လဲဆိုဗမာပြည်မှာတော်တော်များများဖြစ်ကြတဲ့ A ပိုးကအများစုကအစာတောက်ကနေဖြစ်တယ်။ရင်နားစာစားလို့မတန့်တဲ့အစာစားလို့သူတို့ဒီမှာခေါ်တာတော့ fecal oral route လို့ခေါ်တာပေါ့နော်မစင်ပေါ်မှာရင်ကနားလိုက်တယ်ဒါမှမဟုတ်လို့ရှင်လက်ကိုကောင်းကောင်းမဆေးဘဲနဲ့ကိုယ့်ကိုယ်ကိုတန်းစင်ပြလက်ကိုကောင်းကောင်းမဆေးဘဲနဲ့အစာအသောက်ကိုပြင်ဆင်လိုက်တဲ့အတွက်နောက်တစ်ယောက်ကိုရောက်သွားပြီးတော့အစာအသောက်ကနေကူတာအဲ့ဒါ A ပိုးကြောင့်ကူတာပါ A ပိုးကယောဂရသွားပြီဆိုလို့ရှင်အဓိကစားစရာကနေကူတယ်မတန်းတဲ့အစာအသောက်ကိုစားသုံးပြီးလို့ဖြစ်တယ်ယောဂရပြီဆိုလို့ရှင်သူကအသားဝါတယ်ဖျားတဲ့အန်နဲ့ဟိုစားတောက်ပြက်တယ်အသားဝါတယ်ပြီးလို့ရှင်ပြန်ကောင်းသွားတယ်အများစုကကောင်းသွားတယ်နောက်ပြီးတော့ဟိုသူ့မှာနောက်ဆက်တွဲတိတ်မရှိဘူးတခါအသေးရောင်ယောဂအေပိုးဖြစ်ပြီးလို့ရှင်ဒီယောဂပြီးသွားပြီနောက်ကြီးကြီးကျယ်ကျယ်ကင်ဆာတို့ဘာလို့မဖြစ်နိုင်ပါဘူးဒါပေမဲ့ B ပိုးနဲ့ C ပိုးကကြတော့
ဗီပိုးနဲ့စီပိုးဆိုတာလည်းမတူတဲ့ virus နှစ်ခုပါဒါပေမဲ့ဗီပိုးနဲ့စီပိုးမှာတူတဲ့အချက်တော်တော်များများရှိနေပါတယ်တော်တော်များဘယ်လိုမျိုးလဲဆိုတော့ဗီပိုးနဲ့စီပိုးကအရေးကြီးဆုံးအချက်တစ်ခုကသူတို့အစားအသောက်ကနေမကူးနိုင်ပါဘူးအစားအသောက်ကနေမကူးဘူးချင်ကိုက်လို့ချောင်းဆိုးချင်ကိုက်တဲ့နေရာကနေမကူးဘူးချောင်းဆိုးလို့တယောက်နဲ့တယောက်ထိမိတွေ့မိအောင်ပုံမှန်ထိအောင်လည်းမကူးပါဘူးဘယ်လိုကူးနိုင်လဲဆိုတော့B ရော C ရောနှစ်ခုလုံးအတူတူပဲပေါ့နော် B က C နဲ့စာလို့ရှိရင်ကူးစက်မှုနှုန်းအရန်များပါတယ် HIV AIDS ရောဂါတဲ့အစတရာပို့ပြီးကူးစက်လွယ်ပါတယ်နှစ်ခုလုံးကတူပေမဲ့နှစ်ခု B ပိုးရော C ပိုးရောကူးပုံကူးနည်းတူပေမဲ့ B ပိုးကအများကြီးပို့ပြီးတော့ကူးလွယ်ပါတယ်ဘလို့ကူးလဲဆိုတော့ဒီဗမာပြည်အလူတွေအတွက်အများစုကိုပြောရမယ်ဆိုလို့ရှိရင်1989ခုနှစ်မတိုင်ခင်မှာဟိုသွေးသွင်းလို့ရှင်အဲ့ချိန်တုန်းကသွေးသွင်းမှုရခဲ့လို့ရှင်သွေးကိုသွေးမှာသူတို့ဘီပိုးစီပိုးရှိသလားမရှိသလားဆိုအဲ့ချိန်ကမစစ်ကြပါဘူးဆိုအဲ့သွေးမှုရခဲ့လို့ရှင်ခုနိုင်တယ်နောက်တစ်ခုကဗမာပြည်မှာခေါင်းရိပ်တယ်မိုးစိတ်ရိပ်တယ်နောက်အဲ့ချိန်မှာဟိုမတန့်တဲ့ဓာတ်ကိုသုံးပြီးလို့ရှင်ခုနိုင်တယ်နောက်နားဖောက်တာဆေးမင်းကြောင်ထိုးတာနောက်ပြီးတော့မဖြစ်တော့မဖြစ်သင့်ဘူးဒါပေမဲ့အရင်တုန်းကဒီဘီပိုးကြောင့်တေချာမသိခင်တုန်းကစီပိုးကြောင့်တေချာမသိခင်တုန်းကဖြစ်တာဆေးထိုးကြတယ်ဆေးထိုးအပ်တယ်သွားနှုတ်ကြတယ်သွေးနဲ့ထိတဲ့ဟာတွေကိုကောင်းကောင်းပြန်ပြီးတော့ပိုးမသတ်မိဘူးအဲ့ဒီဟာနေပြီးတော့ကူးပါတယ်ဒါဟိုဗမာပြည်မှာဖြစ်တဲ့အများစုပေါ့နော်နောက်တစ်ခုကယောဂပိုးရှိတဲ့မိခင်ကနေပြီးတော့ခလေးကိုမွေးတဲ့အချိန်မှာကူးနိုင်ပါတယ်နောက်တစ်ခုကလိန်ဆက်ဆံမှုကြောင့်ကူးနိုင်ပါတယ်ဒါကဘလိုနီးနဲ့ပဲဖြစ်ဖြစ်ပေါ့နော်ယောက်ျားနဲ့မိန်းမပဲဖြစ်ဖြစ် homosexual watching to do ပဲဖြစ်ဖြစ်လိင်ဆက်ဆံမှုကနေကူးနိုင်ပါတယ်နောက်ဆေးသမားတွေဆေးထိုးတဲ့အခါမှာသူတို့တွေကတော့များသောအားဖြင့်ကဟိုအပ်ကိုလည်းတန့်စင်မှုမလုပ်ကြဘူးနောက်အပ်တစ်ခုတည်းကိုအတူတူသုံးကြတာဆေးသမားတွေမှလည်းကူးနိုင်ပါတယ်နောက်ဆရာဝန်တို့ဆရာမတို့ဒီဆေးထိုးအကိုင်တဲ့လူတွေမှကြတော့သူတို့ကဒီယောဂပိုးရှိရလူမှာသုံးမိသားဆေးထိုးအပ်နဲ့ကိုယ်ဆူးမိလို့မတိလို့အဲ့လိုမျိုးကူးနိုင်ပါတယ်အဓိကကတော့သွေးပေါ့နော်သွေးနဲ့ထိထားတဲ့ပစ္စည်းတွေကိုကိုယ်ကကင်မိရထိမိရကိုယ်သွေးတွေကိုဝင်သွားတယ်အဲ့ဒီအချိန်မှာယောဂကူးတာပါကိုယ်သွေးတွေကိုဝင်သွားတယ်ဆိုတာဒါကို့မှာဟိုဒဏ်ရာနာတိကကြီးကြီးမားမားရှိမှာမဟုတ်ဘူးလက်သေးညှက်တဲ့အခါမှာမတော်နည်းနည်းလေးထိမိသွားတယ်သွေးတော့မထွက်ဘူးဒါပေမဲ့လည်းအရေကွန်ကနည်းနည်းလေးပွန်းသွားတယ်။အဲ့ဟာကိုကတခြားယောဂပိုးရှိတဲ့သွေးနဲ့ထိမိလို့ရှင်ကူးနိုင်ပါတယ်။ဒါဘီပိုးနဲ့စီပိုးရဲ့ကူးပုံကူးနည်းပေါ့နော်။ဒါမှကျွန်မပြောသလိုပဲစီပိုးကကူးဟိုကနည်းနည်းလေးပုတ်ခက်ပြီးတော့ဘီပိုးကတော့အရန်ကူးလွယ်ပါတယ်။ဘာလို့လဲဆိုတော့ तू ကသွေးကလူတယောက်ကဘီပိုးယောဂရှိတဲ့လူတယောက်ကတခုရှာနာတော့ရှာသွားတယ်သွေးထွက်သွားတယ်။သွေးထွက်သွားပြီလို့ရှင်အဲ့သွေးကိုသွေးထွက်တာကိုတွေ့လို့ဆေးလိုက်တယ်တုတ်လိုက်တယ်ရေနဲ့ဆေးလိုက်တယ်ဆက်ပြားနဲ့ဆေးလိုက်တယ်ပဲထားပါတော့သွေးရတော့ဆင်သွားတယ်ဘီပိုးကအဲ့နေရာမှာကျန်ခဲ့ပါတယ်ကလိုရောက်စ်တို့အဲ့လိုမျိုးပိုးသက်ဆေးနဲ့မလုံတဲ့ပြည့်ဘီပိုးကရှိနေပါတယ်အဲ့ဟာကိုတယောက်ယောက်ကနောက်တယောက်ယောက်ကဒဏ်ရာအနာတရားရှိတဲ့နေရာနဲ့ထိမိလို့ရှိရင်ထောက်လျှောက်သွားကူးနိုင်တာအောင်အဲ့ကြောင့်ဘီပိုးကကူးတာအရန်ပုံမြန်ပါတယ်ဘီပိုးနဲ့စီပိုးမှာယောဂလက္ခဏာဘာတွေရှိလဲတကယ်လို့ယောဂရခဲ့ပြီဆိုရင်ယောဂလက္ခဏာဘာတွေရှိလဲကျွန်မပြောမယ်အများစုကဘာယောဂမှာမရှိဘူးယောဂကူးသွားမှသိတော့မသိလိုက်ဘူးဒါပေမဲ့ယောဂရှိတဲ့လူတွေကြာလို့ရှင်ယောဂဖြစ်လာတဲ့ဘီပိုးရလိုက်ပြီးယောဂလက္ခဏာပြမယ်ဆိုတဲ့လူတွေကြာရင်ဖြို့မယ်အံမယ်အစားတောက်ပြက်တယ်တချို့လူတွေကမျက်လုံးဝါလာမယ်အသားဝါတယ်စီးအောင်ရင့်တယ်စီးဝါတယ်နောက်အသေးရှိတဲ့နေရာဒီညာဘက်နံရိုးအောက်ကနာတယ်အမှတ်တမဲ့ကြည့်လိုက်လို့ရှင်အသားမဝါလို့ရှင်တော့ကိုယ့်အကိုတုတ်ကွေးဖြစ်လာပါလားမသိနိုင်ဘူးပေါ့နော်ဒါပေမဲ့လည်းအသားဝါလာလို့ရှင်တော့အများစုကသိကြတယ်ဒါအသေးရောင်ယောဂဖြစ်နေပြီဆိုတော့မကျွန်မပြောသလိုပဲအများစုမှာဒီလက္ခဏာတွေမပြပါဘူးအဲ့ဒါကြောင့်ဟိုဘီပိုးရပွားတဲ့လူတိုင်းကလည်းရလိုက်မှန်းတောင်သူတို့မသိလိုက်ပဲဖြစ်နိုင်ပါတယ်ယောဂလက္ခဏာရှိမရှိနဲ့ယောဂရှိမရှိဆိုတာမသိနိုင်ပါဘူး
Now, B po chang bap chen nai le, C po chang bap chen nai le. So, B po a, lu to dom yam ya bono, a teng ye le lu, ma na se jo tong se, jama yi gao ne lu ma pshite so lo shen ye. A miya su a bian gao nai ma le, tu lu lu pa ma, gu ta mu mu shu we ne, bian gao nja, shi sa ya nong lao ti a bian gao nai ne. Da me na se ya nong a ma gao nai mo. Da me padu gao la me padu ma gao la u so ra le, pa lu ma ma ti nai ma o. Macau lah yang luli mah, apa sih tuan ini leh Chronic hepatitis lah, nada sih daya yoga apa sih naik mah? Nada sih daya yoga surah, di luar apa sih ni? Luar orang mati ubah no, tapi macam daya orang tu pilih biasa ni leh. Now area ni biro, attention lah, cirrhosis lo kawal, attention ni yoga apa sih barai? Attention lah, jadi tau dia luli leh attention lah we, tapi people jauh leh, nak seni sengah ni cari kah mah, people te yoga apa sih biro? ไอ้อย่างนี้เปล่าเตจุนเนี่ยยอกาพิบาร์เลยแล้วเตจุนเนี่ยอันนี้พี่รอแล้วถ้าเส้นที่เราจะเรียกเขามาเตจุนเนี่ยอันนี้เว้ยเตจุนเนี่ยพี่ตัวพี่เรียกเขาจะลมลมไหนเนาะเตจุนลมลมจะเรียกเขาจะรอไอ้อย่างนี้เว้ยแต่ส่งเสียงเนี่ยว่าพิบาร์เลยแล้วพี่โป้กูชิเมโซยิ่งมาคลีมาพิจารณาลูจีมาพิจารณาเมจูคลีมังเงี้ยคลีมาพิจารณาลูเรียพี่โป้ว่าตอนนี้จ้าลาลีลีจอกา บีโบนี่จะจัดเตลีลีโยกาปุ๊บสู้ลาลีลีพี่รอคลีเงี้ยลีลีมาพิเศษสูโลชินเซียนน้องแม่ตุลุลุเปียกปาร์เลยโก้เซียนน้องคลีเดียโยกาจ้าเสียงนาดาเสียงโยกาพิเศษตอนไหนมาเลยไอ้ยานี่พี่รอแบบเช่นนั้นเลยสุดชูริอาโรเลยโยกาปุ๊บเตะท้ายทำไมจะชูริอานาดาเสียงเตยังพิเศษจะมาคุณอาเปียกได้หรือว่าเตะจุดเดียวพี่รอเตะแก่สับพิเศษปาร์เลย ลูกจีมาพิเศษสูโลชินจ้ารอคุณอาเปียกได้หรือว่านั่นเสียนั่นเสียยานงเล่ากันรอเสียปีรอที่ยอกาอยู่เสียพิจตัววาร์เลยเสียเสียยานงเล่ากันตัวหันเนี่ยตัวกลางตัวเลยน้องเฮปไตติสซีจะมาบีเนสซีเนี่ยที่แต่ยังยอกาบุบีเนสซีเนี่ยนั่นมีโอจูดูพิออนี่สุราตัวมาจูเรชักลีจูดูมีมีอาชีพอะไรโอไวรัสเชิงอะลงว่าจูอาการเจ็บมาจูบีเมลเลยตัวลูกอะลูกอะทุกข์ขับไปบ้างอะจูดอลีจูบาร์เลย แล้วสีโป้อะไรไอ้ลูกว่าไว้สีโป้อะไรพี่ลูกเชียนเสียงน้องสังอาญาหนูไอ้ลูกก้าวไว้ตัวเนี่ยตัวเก่าเนี่ยมีอาสุว่าที่น่าเสียใจยอกาเสียพี่ไปว่าเสียใจยานุเสียสังอาญาหนูเล่าที่อ่ะโอ้นาดาเสียยอกานาดาเสียเตยยองยอกาพี่เด้เตยจุดเด้เตยแก่สับพี่เด้แล้วอะไรจุดจุดว่าไว้ปีเนี่ยสีเนี่ยจุดจุดไว้มาจุดเราจะคู่ว่าปีโป้มีอาสุว่าเปลี่ยนเก่าเนี่ย สิบผมมีอาสุว่ามาเก่าไม่เนี่ยลูกเช่นไหนเนี่ยแล้วที่ฟงอารอว่าเว็บยังเปล่าแล้ววะเต้ว่าโหมาเมื่อวันตาสายลูกเต้สามเองเห็นเลยเช็ดเลยลูกเลยสูรุ่งเสียงตีบาร์เลยเต้อ่ะเจ้ามาเลยเต้อ่ะขับเบียวเบียวเว้ยโอ้จีไรลูกเสียงเปียงานี่จีไรลูกเสียงชอบมันเนี่ยบาร์เลยเทมาจีลูกเสียงแล้วเป้ากลีบาร์เลยลูกเสียงทำไมมีอาสุว่าชอบมันเนี่ย โยกาพิลาวิสุโลชินนาดาเสียเตยังโยกาพิลาวิสุนซาบิโรผู้ทุกข์ลีปอลาวาเรปัตมาสงจะช่างอ่ะคลอนิกฮับจ่ายเดือนนาดาเสียเตยังปิอาราวาเตยังพิเนียเตยุปิอาราวดูที่อาคลียาจะคู่อารอเตยจุดเดียฮะเตยจุนลาเรชิมาต่อผู้เรียนมีอายพิลาอันนั้นในยุติเนี่ยผู้เรียนมีอายพิลาบิโรเตยอารมณ์มาเลยมาลาวิ่งน้าสงจะคู่อารอแกนซับพิเดเตยุปิอาราวาแกนซับพิเดเตยจารุเทมา แต่ตัวผู้เตลีเรียรอนึกว่าแต่จนเนี่ยเสียผู้เลี้ยบเนาะเอามาเล่าในปอลาเรอะไรอย่างแก่สับเสียดาวน์แล้วแต่ตีตัวเรจุดละจุดละจุดเดียวเราไม่เข้าปอนะจุดตอนนี้มาลาเรไอ้ฮะที่ฮะแต่ยังยอกาเนี่ยพี่รอแต่ปลุกยังเลยตัวเราพี่อะไรวะแล้วที่เราเช่นนี้เลยยอกาอูสมาร์ทเซฟโวลูบาร์เลยพับเชื่อเลยสุร ทุกท่านพี่บอกว่าโยกาชิมชีจุดจุดเดียวพี่ตีเองจุดเดียวพี่กูนายเนี่ยสูโลชินน้องเสด็จโยกาเลยมาพี่เอาเก้าเกวนายมาเลยแต่โยกาชิมชีอ่ะตัวพ่อพี่สูโลยาวาเลยตัวพ่อเดี๋ยวสูโลเลยแล้วเพื่อนจะส่งแล้วเพื่อนจะส่งตรงส่งไอ้เราไปตัวยาลูราวะไอ้ตัวเนี่ยมาพ่อเส้นนายเลยสูโลลูกเดียวมาพี่โป้ชิมชีเส้นนายมาเลยน้องสีโป้ชิมชีเลยเส้นนายมาเลยน้องจะคุยว่าพี่โป้ชีพีดาพี่พีดาลูอาเลยตัวมาพี่โป้กูขันอ่ะชิมชีโอสูโลยา
ိုးရှိရဆိုလို့ရှိရင်စီပိုးရှိရဆိုရင်တော့ဆရာဝန်နဲ့ပြပြီးတော့ကုသမှုယူအောင်မှာပေါ့လေ။ယောဂမရှိဘူးဆိုလို့ရှိရင်ဘီပိုးမှာ
ကွယ်ဆေးထိုးလို့ရပါတယ်။ကာကွယ်ဆေးက3ချိန်ထိုးရပါတယ်။ပထမဆုံးတစ်ခါထိုးထိုးပြီးနောက်တစ်လပြည့်ရဲ့နေ့မှာနောက်တစ်ခါ၊6လပြည့်ရဲ့နေ့မှာနောက်တစ်ခါ3ခါထိုးလို့ရှိရင်ဖြီးပိုးရောဂါကိုကာကွယ်လို့ရပါတယ်။စီပိုးကတော့ကာကွယ်ဖို့ဆေးမရှိပါဘူး။ဒါတကယ်လို့ယောဂဒါယောဂမရှိရင်ဆေးထိုးသင့်တယ်ယောဂရှိရင်ဘာလုပ်သင့်တယ်လဲဆိုတော့ယောဂရှိလို့ရှိရင်ကြတော့ကိုကဘာမှမခံစားနိုင်ပြီမဲ့ကိုကိုကိုနေကောင်းတယ်လို့ထင်ပြီမဲ့ကို့အသေးကတော့အမှန်တကယ်ကတော့ခံစားနိုင်ပြီပျက်စီးနိုင်ပြီပေါ့နော်အဲ့တော့ကို့အသေးအခြေအနေဘယ်လိုရှိလဲဆိုတော့သိရအောင်ဆရာဝန်နဲ့ပြဖို့လိုပါတယ်ဆရာဝန်ကအသေးကောင်းကောင်းအလုပ်လုပ်မလုပ်ကိုသွေးဖောက်ပြီးစစ်လို့ရပါတယ်နောက်အัลထရာဆောင်းစစ်ဆေးလို့ရပါတယ်အဲ့ပေါ်မှာမူတည်ပြီးတော့လိုအပ်တယ်လို့ဆေးကုလို့ရပါတယ်ဒါဘီရောစီရောအတူတူပဲပေါ့နော်နောက်ပြီးတော့အသေးကိုဟိုအန်ဒီယဖြစ်စေမဲ့ဆေးတို့အရက်တို့ရှောင်ရပါမယ်အဲ့တော့နောက်တစ်ခုကဘီပိုးရှိရလူဆိုလို့ရှိရင်အေပိုးအသေးရောက်အေပိုးမရအောင်လို့ဆေးထိုးတင်ပါတယ်ကာကွယ်ဆေးထိုးတင်ပါတယ်အသေးရောက်ယောဂမှာကာကွယ်ဆေးရှိတာအေနဲ့ဘီနှမျိုးပဲရှိပါတယ်ဘီပိုးအမျိုးမျိုးရှိပေမဲ့အေနဲ့ဘီနှမျိုးပဲကာကွယ်လို့ရပါအေပိုးကသူ့ဘာသာနဲ့သူနေအန်ဒီယမရှိအန်ဒီယသိမ့်မကြီးလောက်အောင်ဆိုပေမဲ့မကောင်အသေးမကောင်တဲ့လူမှဖြစ်ရင်တော့အေပိုးကအန်ဒီယကြီးပါတယ်အဲ့ဒါကြောင့်အေပိုးကိုလည်းကာကွယ်ဆေးထိုးတင်တယ်နောက်စီပိုးရှိတဲ့လူကိုကြာရင်တော့ဘီရောအေရောကိုကာကွယ်ဆေးထိုးတင်ပါတယ်နောက်ကို့မိသားစုတွေကို့မိသားစုကအဓိကကဟိုပါတော့ကို့ခင်ပွန်းသုံးဖို့စနီးနဲ့နောက်ပြီးတော့ကို့သားသမီးတွေအိမ်မှာအတူတူနေကြတဲ့လူတွေယောဂရှိမရှိကိုစစ်ရပါမယ်ယောဂရှိတဲ့လူတွေကကြံတဲ့အလုပ်တွေဥမာနေတိုင်းကြောင်းသွားနေတဲ့အလုပ်လုပ်နေတယ်အဲ့ဒါတွေကိုဘာမှဟိုပြောင်းလဲဖို့မလိုပါဘူးဒီတိုင်းပဲဆက်ပြီးတော့လုပ်နိုင်မှာဘာလို့လဲဆိုကျွန်မပြောခဲ့သလိုပဲယောဂပိုးကအဓိကသွေးရနေခုရဆိုသွေးနဲ့မထီသေးရဒီလိုအစားအတူတူစားတာပုဂံခွဲရောက်တဲ့အတူတူဟိုအတူတူသုံးတဲ့ဥစ္စာပြဿနာမရှိပါဘူးနောက်ချောင်းဆိုးလို့ချင်းကြိုက်လို့အဲ့နေရာတွေကလည်းမကူပါဘူးနောက်ပြီးတော့ဒီလိုလက်ဆွဲနှုတ်ဆက်တာဖယံနှမ်းရှုပ်တာဖယံနှမ်းရှုပ်တယ်ဆိုတာလေဒီလိုဟိုပါမနန်းနာကိုပြောတာပေါ့နော်အဲ့လိုမျိုးကနေပြီးတော့မကူးနိုင်ပါဘူးနောက်ဒီယောဂရှိရတဲ့အလုပ်ကိုလည်းမထိခိုက်နိုင်ဘူးချောင်းကိုလည်းမထိခိုက်နိုင်ဘူးကိုယ့်ရဲ့ဟိုဒီအမေရိကမှာနေထိုင်ခွင့်ပေါ့နော် immigration status ကိုလည်းဘာမှမထိခိုက်နိုင်ပါဘူးဆိုတော့ကိုကပုံမှန်နေလို့ရပါတယ်ဆိုယောဂကိုဘယ်လိုကုလို့ရလဲဆိုတော့နှစ်ခုစလုံးကဘီရောစီရောကုစရာဆေးရှိပါတယ်ဆေးချင်းကတော့မတူဘူးပေါ့နော်ဘီနဲ့စီနဲ့ကဟို virus ချင်းကမတူတဲ့အတွက်ဆေးရတော့တစ်မျိုးစီပဲဒါပေမဲ့နှစ်ခုစလုံးကိုကုလို့ရပါတယ်ဒီလိုကုလို့ရလို့ရှင်ဘာဖြစ်နိုင်လဲဘာဖြစ်မလဲဆိုတော့ဒီအသေးချွန်းတဲ့ဟာနဲ့အသေးကန်ဆာယောဂါကိုကာကွယ်နိုင်ပါတယ်ဘီပိုးဒီယောဂါကိုကုသွားပြီဆိုလို့ရှင်တော့နောက်ပိုင်းနောက်အဆင့်နေဆက်မဖြစ်နိုင်တော့ဘူးပေါ့နော်ဆိုအဲ့ဒါကြောင့်မို့အခုကျမတို့ကလုပ်နေတာကဒီဘီပိုးနဲ့စီပိုးရှိမရှိကိုသွေးစစ်ပေးဖို့စိန်ရင်းနဲ့ကဆရာဝန်ကသူကဟိုလုပ်ပေးနေတာပါအခမဲ့ပေါ့နော်ဘီပိုးစီပိုးရှိမရှိနောက်တစ်ခုကဘီပိုးဖြစ်ဖူးတဲ့လူတွေနောက်ပြီးတော့ဘီပိုးကိုတချို့တွေလည်းကာကွယ်ဆေးထိုးပြီးဖြစ်လိမ့်မယ်ကာကွယ်ဆေးထိုးပြီးတဲ့လူတွေမှာဘီပိုးကိုတကယ်ခုခံအားကိုခန္ဓာဟိုလုံးမလုံးကိုသူကစစ်ဆေးပေးဖို့ဟိုလုပ်ထားပေါ့နော်ကျွန်မအခုသူကဘလိုစီဇန်ထားလဲဆိုတော့ကိုနေတဲ့နေရာအထိပေါ့လေအစဉ်ပြေမဲ့နေရာအထိလူစုနိုင်မယ်ဆိုလို့ရှင်လူတရာလောက်စုနိုင်မယ်ဆိုလို့ရှင်သူလူစုထားတဲ့နေရာကိုသွေးလာဖောက်ပေးဖို့စီစဉ်ထားပါသွေးဖောက်ပြီးလို့ရှင်အဖြေကနှစ်ပတ်လောက်နေအဖြေသိပါတယ်နှစ်ပတ်လောက်နေအဖြေကိုပြန်ပြောမယ်ဒါပေမဲ့အဖြေပြောတဲ့အခါမှာကာယကံရှင်တယောက်ပဲအဲ့အဖြေကသိပါမယ်ဘာကာယကံရှင်ခွင့်မပြုရင်ဒီအထူးသဖြင့်ဒီနိုင်ငံကဟိုပါပေါ့နော်ဒီနိုင်ငံကလောဒီနိုင်ငံကဟိုအရာဥပဒေအရာကာယကံရှင်မသိပဲနဲ့ဒီယောဂအကြောင်းကိုဘယ်သူမှပြောလို့မရပါဘူး။ကျမတို့အဲ့ကာယကံရှင်ကိုပဲပြောပေးမယ်။ပြောပေးပြီးတော့ကာယကံရှင်ကဥမာဘီပိုးမရှိတဲ့လူဆိုလို့ရှင်ဟုတ်ပါပြီ။သွေးဟိုဟာလှုပ်ဆေးထိုးခြင်းနဲ့ကာကွယ်ဆေးထိုးခြင်းနဲ့ဆိုရင်ကာကွယ်ဆေးထိုးဖို့အစီအစဉ်ပေးပါမယ်။ Insurance မရှိတဲ့လူ၊ကျန်းမာရေးအာမခံမရှိတဲ့လူတွေကြတော့အခမဲ့ရအောင်လို့ပေါ့နော်။စီစဉ်ပေးမယ်။အာမခံရှိတဲ့လူတွေကတော့ကျန်းမာရေးဟိုရှိတဲ့လူကတော့အဲ့ရနေတဆင့်သွားအောင်ပေါ့နော်။ Now တကယ်လို့ယောဂရှိတယ်ဆိုလို့ရှင်ယောဂရှိရင်လည်းဘာဆက်လုပ်ရမယ်ဆိုတာကိုကျမတို့အကြံဉာဏ်ပေးပါမယ်ပြောပြပါမယ်ဘယ်လိုလုပ်ရမလဲတကယ်လို့ကိုယ်ပိုင်ဆရာဝန်မရှိခဲ့လို့ရှင်ဆရာဝန်ဘယ်လိုရှာရမလဲဘယ်လိုသွားရမလဲအာမကျမရဲ့အာမခံမရှိရင်ဘယ်လိုဆေးကိုအလကားကုပေးရမလဲဆိုတော့ဘယ်လိုအလကားဆေးကုနိုင်တဲ့ဥပါရီကိုကျမတို့အဲ့ဒါပြောပြပါမယ် So ကျမအခုပြောချင်တာကလေဘီပိုးနဲ့စီပိုးဒါဟိုပါပေါ့နော်ဒီပေးထားတဲ့စာရွက်တွေထဲမှာတော့နည်းနည်းပို့ပြီးတော့အတိအကျပါပါတယ်
အဲ့ဒါတွေကိုဖတ်လဲဖတ်စေချင်ပါတယ်နောက်ပြီးတော့ကိုမိသားစုအပေါင်းအသင်းတွေကိုပေါ့နော်ပြောလဲပြောပြစေချင်ပါတယ်ဘာလို့လဲဆိုဗမာပြည်မှာကတော်တော်များများလူ100ယောက်မှာ1ယောက်ဆိုတော့ဘယ်သူရှိနေလဲဆိုတာမပြောနိုင်ဘူးဒီမှာဟိုကျမ်းမာရေးဟိုဆက်ရတယ်လေ immigrant ဟိုလောက်တော့ဘာလဲလူဝင်မှုကြီးကြပ်ရေးကဒီကိုဝင်တော့မယ်ဆိုလို့ရှင်ဆေးစစ်ကြတယ်ဆေးစစ်တဲ့အချိန်မှာ hepatitis B စစ်တယ်ဆိုတာစစ်ပါတယ်ဒါမဲ့ဒီထဲမှာဘယ်နှစ်ယောက်သိလဲကို့မှာ B ပိုးရှိမရှိသိရလို့ရှိလားမသိဘူးကျမအဖြေမမေးပါဘူးရှိလားမရှိလားမမေးပါဘူးဘယ်သူများသိလဲလို့ B ပိုးရှိလားမရှိဘူးလားဆိုတော့ဆေးစစ်ကြတော့ကသိကြလားမသိဘူးမစစ်တယ်စစ်တယ်စစ်တယ်ကျွန်တော်လည်းလူဝင်မှုကြီးကြပ်ရေးလာခဲ့ရတာပဲစစ်တယ် B ပိုးဒါမဲ့ B ပိုးစီပိုးစစ်ကြတယ်ဒါမဲ့ဘသူမှမသိဘူးဘာလို့လဲဆိုဒီမှာဟို TV စင်ကြတော့လူတွေကလူတိုင်းကသိတာ哦သူတို့က TV ကိုစေးမကုပဲနဲ့စေးမအောင်ဘူးလေ TV ရှိရလူကဒီဟိုဟိုဟာလောက်တာဘာခေါ်မလဲလက်မောင်းပါဟိုချစ်လိုက်ပြီးတော့ skin test လောက်တာလေအဲ့ဟာကြတော့သူတို့ကတွေးလို့ရှိရင်ဖမ်းပြီးတော့ကုကိုကုတယ်6လ9လစေးတောက်ရတယ်အဲ့တော့တော်တော်များများသိကြတယ် B ပိုးနဲ့ C ပိုးကြတော့သူတို့ကမရှိလို့ရှိရင်လဲစေးထိုးလို့တော့ပြောရင်ပြောလိုက်လိမ့်မယ်ထိုးရင်လဲပထမခုလောက်တော့ထိုးရင်လည်းထိုးပေးလိုက်လိမ့်မယ်ဒါပေမဲ့တော်တော်များများကသူက6လအထိထိုးရတယ်ဆိုတော့တချို့တွေကလည်းဆက်မထိုးဖြစ်ကြအောင်တချို့တွေကလည်းအဲ့လိုမေးမေးရော့ဖြစ်သွားတာပေါ့နော်နောက်ဒီမှာ B ပိုးနဲ့ C ပိုးကမှန်တာပြောလို့ရှိရင် B ပိုးနဲ့ C ပိုးကလူတို့ကိုကူတာမဟုတ် TB ကလူကြားထဲသွားနေလို့ရှိရင်ကူတယ်ဆိုတော့ကြောက်တယ်အရင်ပဲ B ပိုးနဲ့ C ပိုးကကိုမိသားစုပဲကူတာကိုချစ်တဲ့လူကိုပဲကူတာကျွန်တော်ပြောရရင်ဒီနိုင်ငံအနေနဲ့ကတော့သူတို့အတွက်ကသူတို့လူတွေအတွက်တော့ဟိုဟာဒီကလူတွေအတွက်ကတော့တိတ်ပြီးအန်တယ်မများအောင်ပေါ့နော်နဲတီဗီနဲ့ဆိုင်နေတာပေါ့ဆိုတော့ကိုဟောက်ကိုလုံးမပဲကိုမိသားစုကိုကောက်ွယ်ဖို့ကိုကိုကိုကောက်ွယ်ဖို့ကိုမိသားစုကိုကောက်ွယ်ဖို့ကကိုဟောက်ကိုစူးစမ်းပြီးဟိုဟာလုံးမရမယ်ဘာလို့လဲဆိုဘီပိုးကသူတို့ဘလောက်တောင်ပြောလဲဆိုရင်ပထမဆုံးကင်ဆာကောက်ွယ်စေလို့တောင်ပြောတယ်ဘာလို့လဲဆိုဘီပိုးကိုကောက်ွယ်ခြင်းအားဖြင့်အသည်းကင်ဆာကိုကောက်ွယ်နိုင်တယ်အဲ့ဒီလောက်ထိတောင်သူတို့ကောက်ွယ်စေးကိုပြောကြတယ်။ဆိုတော့ကျမဖြစ်စေချင်တာကလေဟောပေါ့ကျမရဲ့အာမခံရှိသည်ဖြစ်စေမရှိသည်ဖြစ်စေအခုစစ်ပေးတဲ့ဥစ္စာကကိုကသွေးတော့ပေးလိုက်ရတယ်နာတာတော့လည်းနာတယ်သွေးဖောက်တဲ့အတွက်ဒါပေမဲ့ဒီအခွင့်အရေးကိုယူသင့်တယ်ဘာလို့လဲဆိုကိုမှမရှိဘူးဆိုလို့ရှိရင်ဒါမှမဟုတ်ရှိရလူကလည်းစောစောကုနိုင်နေဆိုရင်ကိုမိသားစုကောက်ွယ်နိုင်တယ်ကိုချစ်တဲ့လူတွေကောက်ွယ်နိုင်တယ်ခုဒီဟာကိုဒီ project ကိုပေါ့နော်ဘသူကဟိုဟာလုပ်ပေးရဆိုဒေါက်တာရာဗန်ဒရန်ဆိုတော့ तू ကစင်ရိတ်နက်ကအသေးအထူးကုဆရာမှာ तू ကိုယ်တိုင်တွေ့နေတော့ဗမာပြည်လူဖြစ်တာကို तू တွေ့တော့နောက် तू ပြောတယ် तू အမေကိုယ်တိုင်ကလည်းဘီပိုးကြောင့်တည်သွားတယ် तू ကဟိုဟာအိန္ဒိယဆိုတော့ तू ကဟိုမဖြစ်တဲ့နာကိုမဖြစ်အောင်ကောက်ွယ်ပေးခြင်းနဲ့ तू ကစပြီးတော့ဥဆောင်နေနောက် Gilead Company ဆိုတာဒီအသေးစေးထုတ်တဲ့လူပေါ့နော်ထုတ်တဲ့လူကို तू ကပတ်စံထုတ်ပေးဖို့လို့ဘာပတ်စံအများကြီးတောက်ကုန်မှာတက်စီလုံးမှာဆိုသူတို့ကပတ်စံထုတ်ပေးမယ်လိုအပ်တာတွေသူတို့ပံ့ပိုးမယ်သူတို့ကအကူအညီနောက်တစ်ယောက်နောက်တစ်ခုက Hepatitis B Initiative of Washington DC ဆိုတာဒီ DC ဘက်မှာ Virginia ဘက်မှာသူတို့အရန်ဟွာလုပ်တယ်သူတို့ကအာရှတိုက်သားတွေမှာဒီ B ပိုးပျောက်အောင်လို့ဟွာလုပ်နေတာ B ပိုးလုံးဝပျောက်သွားဖို့အတွက်ပေါ့နော်သူတို့လုပ်နေတာဆိုတော့သူတို့ကအားလုံးဝိုင်းကူညီပြီးတော့ခုကဒါကိုဟိုကလောက်တာပေါ့နော်ကို့အတွက်ကိုပထမဆက်ဆက်ချင်းလောက်တာတော့ဒီ Saint Agnes နားလူတွေကိုပဲစပြီးတော့ဘာလို့ဆို Saint Agnes မှာတည်ရင်လည်းတည်ကြမယ် Baltimore မှာတော်တော်များတယ် apartment ဟိုကတစ်ခုလုံးကဟိုဗမာပြားလူတွေနေရွာကြီးတစ်ရွာလို့တောင်ပြောလို့ရမယ်နဲ့တူတယ်တော်တော်များဆိုတော့အဲ့ဒီဟာသူတို့ကစပြီးတော့လောက်တာအဲ့ဒီဟာနေစပြီးတော့လောက်တော့ကျွန်တော်ကပထမသူတို့ကဆက်သွယ်တယ်ဘသူဗမာစကားနဲ့ဗမာလိုရောအင်္ဂလိပ်လိုရောသူတို့ဂျားတွေကနေဆက်သွယ်ပေးမယ်လို့ဘသူရှိမလဲဆိုကျွန်တော်စပြီးတော့ကျွန်တော်ဆက်သွယ်ရနေကျွန်တော်လူတွေရှာလောက်အားလုံးကပြောတယ်ဟင်ဒီနားမှာနေရှိတာမဟုတ်ဘူးဟို Frederick တို့ Laura တို့ Gettysburg တို့အများကြီးတခြားလူတွေလည်းရှိတယ်အဲ့ဒီဘက်တွေကိုလည်းလှုပ်ပေးပါလားဆိုပြီးတော့ပြောကြပထမစတာ B ပိုးကနေစလိုက်တာ B ပိုးကနေစတာကျွန်တော် Saint Agnes ကအဲ့နာ Church ခုမှာတွားပြီးတော့ပြောတဲ့အခါကျတော့ဗမာတွေတလောက်အများကြီး C ပိုးရှင့်နေတာ C ပိုးကစစ်ပေးပါလားဆိုပြီးတော့သူတို့ကဟိုကလှုပ်တောင်းဆိုလာတောင်းဆိုလာကိုကျွန်တော်ပြန်ပြောတယ်ကောင်းပြီအဲ့ဆို C ပိုးကစစ်ပေးမလားဆိုတော့ဆရာမသူသဘောတူတယ် C ပိုးလည်းသူစစ်ပေးမယ်ဆိုတော့တခါဘာလို့လဲဆိုလူကတခါပဲလာဖို့လိုတယ်သွေးကတခါပဲဖောက်ဖို့လိုတယ်တခုဒါမဲ့အခုတော့ဟိုနော်ဘယ်နေ့ကိုလုံးမယ်ဆိုတော့ကျွန်တော်မပြောတော့မပြောနိုင်သေးဘူးဟိုဘာလို့လဲဆိုတော့
သူကပထမဘီပိုးအတွက်လှုပ်ထားပြီးသားအခုစီပိုးအတွက်ပါထက်ထဲတော့ထပ်ပြီးတော့ဟိုတင်ရတယ်ဒီမှာသွေးဖောက်တာဟိုလို့သူများစီကသွေးယူတာတော့ဒီတိုင်းယူလို့မရအောင်လေခွင့်ပြုချက်ဟိုရမှာဆိုတော့ခွင့်ပြုချက်ပြန်တောင်းရတယ်စီပိုးအတွက်ပါဆိုအခုအရာတောင်းထားတော့မယ်မကြတဲ့ဆိုတော့ပထမကျမတို့ကဟိုလောက်စီစဉ်တယ်နိုဝင်ဘာမှာစီစဉ်တယ်နိုဝင်ဘာမှာဖြစ်လာအောင်အခုဒီဇင်ဘာလထဲမှာစီစဉ်ထားတယ်ဒါမဲ့အဲ့ဒါလည်းပြတော့ဟိုဖြစ်မလဲမသိဘူးပေါ့နော်နောက်တစ်ခုကကျမတို့ဒီဘက်ကနေလူစုဖို့ဘယ်နှစ်ယောက်လောက်လာနိုင်မလဲဆိုတော့သူတို့ကလောက်တော့လောက်ပေးခြင်းနဲ့ဒါမဲ့လူ20လောက်တော့အထီတော့အိနိုင်ရောသွေးလာမဖောက်ပေးနိုင်ဘူးပေါ့နော်လူဟိုမှာ100လောက်အဲ့လိုမျိုးလူစုဖို့ဘယ်နေရာမှာအကောင်းဆုံးဖြစ်မလဲဆိုတော့အဲ့ဒါဟိုဒီဘက်ကနေပြီးတော့တေချာအဖြေရလို့ရှိရင်ကျွန်တော်ဟိုဘယ်နေ့လုံနိုင်မယ်ဆိုတော့ပေါ့နော်ကိုခတ်မှန်းလို့ရပါတယ်အခု B ပိုးနဲ့ C ပိုးချောင်းကိုဘာများမေးကျင်သေးလဲမသိဘူးမသိရဟိုမရှင်းတာကျွန်မပြောသွားတဲ့အထင်ကမရှင်းတာများရှိလားသိကျင်တာများရှိလားလို့